ဖရာတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုယ်တော်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောအဂတာဝကမဟာတာဝကယဟန္တာရှင်သူမြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယဟန္တာရှင်သူမြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောသင်ဆရာမြင်ဆရာကြားဆရာတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကျူးငါရိုသေမြတ်နိုးလက်ဆုံးမူ၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစား၍ယနေ့တိုင်အောင်
အတ္တတိခါဂုံဝါအဖြစ်ကြီးကုံသောပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကြောင့်ငါရိုသေမြတ်နိုးလက်ဆုံးမိုး၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆိုဆုံးမတတ်သောဆရာသမားတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကြောင့်ငါရိုသေမြတ်နိုးလက်ဆုံးမိုး၍ရှေခိုးကြော့ပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောထမင်းတလုံးရေတမုတ်စားသဖြင့်ပေကံချီးမြှင့်ထောက်ပံ့မှုသောကျေးဇူးရှင်တို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပျောက်ပါစေခြင်းကြောင့်ငါရိုသေမြတ်နိုးမညွတ်ကြိုးလိုရှေခိုးကြော့လိုက်ပါ၏မြတ်စွာဘုရား